လေးတောင်ကန်ရှိသည့်နေရာမှာဂုံးမြင့်ဘော်တွင်ရှိပြီးကန်ကိုအုတ်တိုင်းဖြင့်ကာယံထားသဖြင့်အမှတ်တမဲ့ကြည့်ရင်ကန်ဟုမထင်ရ။အုတ်တိုင်းဝင်ပေါက်မှလှေကားတင်များကိုနေငါတက်လိုက်တော့မှဂုံးမြင့်မြေပြင်ပေါ်သို့ရောက်သွားကာအတွင်းနေပိုင်းတွေကအုံရိုးတွေစီထားသောလေးတောင်ဆက်ဆက်ရေကန်ကိုမြင်ရသည်။ကန်တဘီဂုံးမြင့်တစ်ဝိုက်မှာတော့ကန်နာရပင်တွေအနှံ့ပြားပေါက်ရောက်နေခဲ့လေသည်။ကန်ကလှပခန်းနာနေခဲ့ဟန်ရှိတော်လဲအခုချိန်မှာတော့ရေမရှိသဖြင့်သွေးချောက်ဟောင်းနှွမ်းကနေသည်ကန်ဤအရှိတ်ဘက်စီကရေဝင်ပေါက်က6သွေးထင်ရှားသည်မြကြီးတိရစအယွင်းဒီကန်ကိုရောက်ဖူးကလေးကကန်ထဲမှာရေပြည့်နေတာကိုမမြင်ဘူးတော့ပါရေရှားသည့်နှွေးအခါဒီကန်ရေကဖြတ်သွားတိုင်းမြကြီးကကန်ဤအုတ်တိုင်းဝင်ပေါက်စီသို့တက်သွားက6သွေးနေသည့်ရေကန်ကြီးကိုငေးကြည့်ရင်စိတ်ကူးရင်ရသည်မြတ်ကြီးစိတ်ကူးရှင်နိုင်အောင်ဖောဖွားဤစကားတွေကလည်းအထောက်အကူပြုသည်အဖွားတို့ငငယ်တော့ကတော့ဒီကန်နေရရေကိုအရှံပင်သုံးခဲ့ရတာပေါ့မိရဲ့အဖွားတို့မြမလေးဟာပကံခစ်ကလေးကတီထွင်ဖန်နီးတဲ့ညံတွေမသိခဲ့ဘူးကန်နေရဆင်းတဲ့လှေက12ထစ်ကိုတွေ့လာအဲ့ဒါ12လရာသီအတွက်လှုပ်ပေးခဲ့တာရေရတလကိုတစ်ထစ်ကုန်းကုန်သွားတာအာလုံးကုန်သွားပြီးရင်ဝိုးရွာတဲ့အခါရေကပြန်ပြေးလာတာပဲကျန်နေဝင်တဲ့ရေကိုလည်းဟိုတရွင်းထောင်ပေါ်ကကျလာတဲ့တောင်ရိုးကျရေကိုပဲယူတာရာခင်းရေတို့လမ်းရေတို့ယူတာမဟုတ်ဘူးလေတောင်ရိုးကျရေဝင်ဖို့အတွက်ရေလမ်းဖောက်ထားခဲ့တာခုတော့လမ်းတွေဟိုအဖောက်ဒီအဖောက်နဲ့ရေဝင်လမ်းတွေပိတ်ကုန်ပြီထင်ပါရဲ့ကွယ်အဖွားဤစကားတွေကိုနားထောင်ပြီးမျက်လုံးကလေးမှိတ်၍စိတ်ကူးရင်လိုက်လျင်ဗန်းချောင်ကုန်ထုံသိမ်းသည့်ရေပြည့်ရှံသောရေကန်ကြီးကိုမြင်ရောင်ကအပူဒံတက်တာအေးမြလာသည်ဟုထင်ရသည်6သွေးလာသောမင်းနံသူဝင်းကျင်သည်ထိုရီပြည့်ချံသည့်လေးတောင်ကံကြောင့်ဆွတ်ဆူဆူပြီလာသည်ဟုထင်မိသည်မိုးအခါတွင်အရှိတ်ဘက်ရေဝင်ပေါက်စီမှရေတို့သည်ကံတွင်းသို့တဝောဝောတွန်ကျဖြည့်သွင်းလိုက်သောအခါကြာတို့သည်ပင်လွန်လူးယုံထလာသည်ဟုထင်မိ၏ကံပတ်လည်းမှာတော့တစ်ပင်တို့သည်အုံဆိုင်ဆူပြီအေးမြလျက်မင်းနံသူ၏လှပြူပြူတို့သည်ရီအိုကိုစီရွက်ခါရေခက်ဆင်း၍လာကြလေသည်စိတ်ကူးယဉ်ချင်းကိုရက်ထက်၍မျက်လုံးဖွင့်လိုက်သည့်အခါမှာတော့၆သွေးသောဝင်းချင်းကိုသာမြင်ရသည်စိမ့်ဆုံအုပ်ဆိုင်သည့်တစ်ပင်တို့အစားကန္နာရပင်များကိုသာတွေ့ရလေသည်မြကြီးသည်ဇရက်တွင်ထိုင်၍အမောဖြေနေရာကကံဖက်စီသို့သွားဖို့ပြင်သည်စူပုတ်ကိုဒီကံမပြရသည်ဒီကံကိုပြကအဖေနှင့်ဖွားဖွားတို့ပြောပြခဲ့သည့်စကားတွေကိုလည်းစူပုတ်ကိုပြန်ပြောပြခြင်းသည်သည်စုဘုတ်ရေးလာဟိဘယ်သွားမလို့လဲမမရေကန်စီသွားမလို့ရေကန်ကဘယ်မှာလဲဟိုမှာလीမမြင်ရဘူးမမမြာကြီးကကံဘတ်သူလက်ညှိုးညွန်ပြတော့လဲစုဘုတ်ကမမြင်ပဲဟိုဒီကြည့်ရင်မြာကြီးနောက်သူလိုက်လာသည်ဥတ်တိုင်းကိုကျောင်းကအတွင်းဘက်ရောက်တော့မှမြာကြီးကရေကန်ဘတ်သူလက်ညှိုးညွန်ပြလိုက်ရင်ဟိုမှာတွေ့လာမောင်လीအဲ့ဒါရေကန်လीရေလည်းမရှိဘူးနော်ဟိုရင်တော့ကတော့ရေတွေအပြည့်ပဲတဲ့မမငငယ်တော့ကလားမဟုတ်ဘူးဖောက်ဖောက်ငငယ်တော့ကခုလဲရေတွေပြည့်နေရင်ကောင်းပါပဲနော်ရေပြည့်တာမြင်ချင်လားမြင်ချင်တယ်မြင်ချင်ရင်မြင်အောင်လုပ်ပေးမယ်မြာချင်းကခက်ပြုံးပြုံးပြောရင်စူးဖို့ဤနောက်မှာတော့ရင်လျက်သူ့မျက်လုံးလေးကိုလက်နှစ်ဖက်နဲ့ဖောက်ဖောက်ပိတ်ထားလိုက်သည်မမဘာလုပ်ထားလဲမျက်လုံးမိတ်ထားငင်းငင်းနေမမပြောတာပဲနားထောင်ရင်မြင်အောင်ကြည့်နော်ဟိုးပကံခေတုံးဟာတဲ့နှထောင်းမြမင်းရဲ့အမတ်တင်နာပတိကြီးမဲအနန္ထသူတို့ဇနီးမောင်နှံကဒီရွာလူတွေတောက်သုံးဖို့ဒီရေကန်ကြီးကိုတူးဖော်ပြခဲ့တာတဲ့မိုးရင်ရွာလာပြီဆိုဟိုတရွင်းထောင်ဘက်ကရေတွေဟာဒီကန်ကြီးကရေစစ်ကန်တွေကိုရောက်လာပြီးမှရေဝင်ပေါက်ကနေကန်ထဲကိုရေတွေဝင်လာတာတဲ့ကန်ပြီးမှဆိုလဲတစ်ပင်ဥယျာဉ်တွေစိမ့်ဆုံနေတာပဲတဲ့ကန်ထဲမှာလဲရေပြည့်ပဲတဲ့ကဲမြင်ပြီလားမမြင်ဘူးမမမှောင်မဲမှောင်နေတယ်စူးဘုံကြီးထုံပြန်မှုကြောင့်မြကြီးခဏကြောင်သွားပြီးမှရေလိုက်မိပြီစူးဘုံကကလေးပြီပဲကလေးရေအုံနောက်ကိုစားတော့အောင်တော်လုံးမိသူကမြကြီးဖြစ်ပါသည်မြကြီးကအဖေပြောခဲ့ဘူးသည့်စကားကိုသာတတိယမိလေသည်လူဆိုတာတိရာတွေများလာမှကိုမမီလိုက်တဲ့ကိစ္စတွေကိုမန်းဆပုံဖော်မြင်တတ်လာတာတိတဲ့အသည့်တွေကလည်းမှန်ကန်အောင်မှကိုမန်းဆမြင်အောင်မှုတွေကတကယ်အမှန်နဲ့နီးစပ်နိုင်တာပဲသမီးမြကြီးမြကြီးကတော့အဖေမကြခဏပြောပြခဲ့သည့်အကြောင်းအရာတွေကိုတီထားခဲ့ရသူမို့ပုံဖော်မြင်အောင်စိတ်ကူးရင်တတ်တော်လဲစူဘုတ်ကဖြင့်ကလေးရင်မို့အပေါင်ကလွဲလို့ဘာမှစိတ်ကူးပုံဖော်နိုင်မီမဟုတ်ပေ။မြချေးကစူဘုတ်ဤမျက်လုံးလေးတွေကိုပိတ်ထားမိသောလက်တွေကိုဖယ်ရှားလိုက်ရင်ရေမောနေတော့
စူဘောကမြာကြီးကိုနားမလည်သလိုကြည်လင်သည်ထို့နောက်ကလေးပြပြီးစူဆန်းလူစိတ်များသာသောစူဘောသည်ရေကန်ရှိရာအနိုင်ပိုင်းသို့ရှောက်သွားရင်မမကန်နေကိုဆင်းအောင်ဟဲ့ဟဲ့ဟဲ့ဖဏတ်နဲ့မဆင်းနဲ့မယုံမသိမလုံနဲ့ကန်ဆောင်နဲ့မကြိုက်ဘူးကန်ဆောင်နဲ့ကဘယ်မှလဲမမဒီနားမှာဘယ်သူမှလည်းမတွေ့ပါဘူးမျက်စိနဲ့တော့ဘယ်မြင်ရမလဲစူဘောရဲ့ကန်ဆောင်နဲ့ကဘလို့မျိုးလဲမမအဲ့ဒါတော့ညကြမှာဖောက်အောင်မေးကြည့်ပြီးတော့မမမင်းနားလေအောင်မပြောတတ်ဘူးကဲလာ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 ပြန်ကြမယ်မြာကြီးကစူဘုတ်ပြောမှဆိုမှမဖြစ်ခင်အမြန်ခေါ်ကပြန်ရလေသည်မြာကြီးငယ်ကလေးကတိထားခဲ့သည်မှာဤရေကန်ကိုစောင့်သည့်ကန်တော်အရှင်တူဝီသုံးယောက်ရှိသည်ဟုအတော်ပလဲနေနဲ့အကိုကြီးအကိုလေးတို့ကဤကန်ကိုစောင့်ရှောက်နေကြသည်ဟုဆို၏ထို့ကြောင့်ဤကန်တော်ဝိုက်မှာမယုံမသိမလုပ်ရဲကြပြီမြာကြီးတို့ရောက်မှာတော့နှစ်တော်တော်များများကိုကိုယ်ွယ်ယုံကြည်ကြလေသည်ဝေါခောင်းမီဆိုရင်အမေစံတီးစီမှာဆူတောင်းကြရည်အမေစံတီးစုဆိုသည်မှာတကြောင်မင်းဤသမီးဖြစ်၍ငိုးကုန်ပေးနိုင်သည်ဟုယုံကြည်ကြ၏ဝိုးများဖို့ဆိုရင်တော့ဘိုးကောင်းကျော်စွာစီမှာဆူတောင်းရည်ကလေးများအနေကင်းဖို့အတွက်တော့မနေ့လေးစီမှာဆူတောင်းပသကြရလေသည်မြာကြီးမှာတော့စူပုတ်ထက်ဆင့်မေးလာမိမိကုန်းတွေကိုဖြေနိုင်စွမ်းမရှိကတေချာသဖြင့်အဖွားထံသို့သာလွှဲပေးလိုက်ရတော့၏ညလျောက်ရင်တော့အဖွားဤထူးဆန်းသောစကားတွေကိုမြာကြီးတို့နားထောင်ကြရလေသည်အဖွားပြောသည့်စကားတွေကပုံမြင်သဖွယ်နားထောင်ကောင်းလာ၏တချို့စကားတွေကိုတော့မြာကြီးနားမလည်ပါသို့သောစိတ်ဝင်စားနားထောင်ပြီးခဲ့သည်လေးတောင်ခံရဲ့ရေရောင်ကနီးချင်းချင်းနောက်ချီချီနေသကွယ်ဒါပေမဲ့အဲ့ဒီရေနဲ့လျှော်ဖွက်လိုက်ရင်မြေရေနဲ့လျှော်တာထက်တောင်ဖြူသေးတာရှေ့တုန်းကကန်တူးပေးခဲ့တဲ့လူတွေကတစ္ဆာသမားတွေရှိခဲ့လို့လားတော့မသိဘူးရှေ့တုန်းကဆိုလေးတောင်ခံရေဟာဆေးဘက်ဝင်တဲ့ရေဖြစ်ခဲ့တာပေါ့အဖွားတို့ငငယ်ရဆိုဟိုးပူပါဘက်ကတရွင်းတောင်ဘက်ရွာတွေကဒီကံကြီးကိုလာခက်ပြီးတည်သွားကြရတာအာနန္ဒဖျားပွဲလာရင်လဲအပြက်မှာဒီကြီးကိုရေဘူးတွေနဲ့ထည့်တည်သွားကြတာပဲဒီကြီးကိုမျက်စင်းခန့်ရင်မျက်စိနာတာတောင်ပျောက်သကွယ်ပြီးတော့ခန့်ရင်ကနောက်ကြည့်ကြည့်လေးဖြစ်နေမှတိုင်းရင်ပြည်ကြီးကကောင်းတာမြောက်ချင်းနေစုဖို့မှာအဖွားကြီးစကားတွေကိုပါဇက်အဟောင်းသားဖြင့်နားထောင်နေခဲ့ကြသည်အလုံးစုံတော့နားလည်လာသည်မဟုတ်တိုင်းရင်ပြည်ကြီးဆိုတာနဲ့လဲအလန့်ဝေး၍နေရလေသည်အဖွားကတော့မြေဘဲထောင်ကလေးတွေကိုတူနဲ့တထောင်တော့ထူရင်စကားဆက်၏တိုင်းရင်ပြည်ရေတခုခုဖြစ်ခံနေတိုင်းပြည်မကြင်မသက်ဖြစ်ခံနေပြီဆိုကံရီကသူ့လိုလိုကြီးလာရောကံရီကြီးလာပြီဆိုအဖွားရဲ့ဖေကကောင်းကောင်းနေကြဗျာကံရီတော့ကြီးနေပြီဗျာဆိုပြီးတတိပေးနေတော့တာပဲဟိုရင်ဥနေဝင်းအာနာသိန်းကနေတခါရေကြည်ဘူးတယ်68ရေခင်းဖြစ်ခံနေတခါကြည်တယ်ပထမတခါတော့ဆိုရင်ရေကြည်ုံနေမကဘူးကံပေါက်သွားသေးတယ်ရှိတုံးကကန်တင်ရင်ကံမျက်နာပြင်အောက်ခံကိုခြေပြားတွေခင်းပြီးဆင်နဲ့နေခဲ့ကြတာဆိုတော့အဲ့ဒီခြေပြားကျွန်ကြပြီးကံပေါက်ထားဖို့ကွယ်အဲ့ဒီချိန်ကလေးကတိုင်းရင်ပြည်ကကမောက်ကမောက်ပါပဲကွယ်တိုင်းရင်ပြည်ဆိုတာဘာကြီးလဲဖော်ဖော်အဲ့ဒါကဘာလို့လုပ်ရလဲဖျားပေါ်မှာဝန်လျားမောက်မေးထောက်၍နားထောင်နေသောစုဘုတ်ကအဖွားကိုမေးခွန်းထုတ်လိုက်သည်အဖွားကမြေပဲထုနေသည့်တစ်သားတူကလေးနဲ့စုဘုတ်ဤခေါင်းကိုဖော်ဖော်ထုလိုက်ရင်အဖွားတို့တွေနေတဲ့တိုင်းပြည်ရဲ့အရေးကိစ္စတွေကိုတိုင်းရင်ပြည်လို့ခေါ်တဲ့ကွယ်စုဖို့လေးရဲ့အဖွားတို့နိုင်ငံထဲမှာဖြစ်ပေါ်နေတဲ့အရေးကိစ္စတိုင်းဟာအဖွားတို့အားလုံးနဲ့ဆိုင်တယ်ကိုတိုင်းပြည်တွေကတဏှာရာမှာမီးတောင်နေရင်ဒါကိုနဲ့ဝေးကြီးပဲအနေသာကြီးပဲလို့ထင်ရပေမဲ့တနေ့ကျရင်အဲ့ဒီမီးတောင်ရဲ့မီးဝါးအဆကနေအကျိုးဆက်ဟာကိုစီတနည်းနည်းနဲ့ရောက်လာတတ်တယ်ကိုနဲ့သက်ဆိုင်လာတတ်တယ်မီးရတော့ငယ်သေးလို့အဖွားပြောတာကိုနားလည်မှာမဟုတ်ပါဘူးမြာကြီးကအဖွားပြောတာကိုမမိနဲ့ကြားလာမြာချင်းကနားမလည်တစ်ချက်လေတစ်ချက်နဲ့ပင်ခေါင်းငြိမ်ပြရလေသည်စူမုံကတော့မျက်လုံးလေးပေကလက်ပေကလက်နဲ့ဘာမှမသိပြီမြာချင်းတို့စကားဝိုင်းတဲ့ကိုမမငွေဝင်လာပြီဆိုရင်တော့ပွဲကပြတ်သွားတတ်သည်မမငွေစိတ်ဝင်စားတာကတမျိုးဖြစ်သည်အဖွားဖွားဟိုစာချိုးကြီးကတိတ်ဆိုးတာပဲနော်ဗါရဲလှချိုးဖွားစောကြောက်ပေါက်မာထူမင်းနံသူတဲ့ဒီစာချိုးရဆိုဖွားဆောရွာလူတွေကချိုးတယ်လှတယ်ပေါ့မင်းနဲ့သူရွာသူတွေကရုပ်ဆိုးတယ်ပေါ့ဖွားဆောရွာလူတွေကအဲ့ဒီစကပုံအားကုန်းနဲ့ဂုံမောက်ချင်နေကြသလားမသိပါဘူးဒီစကပုံကမှန်ပြည့်မှန်ပဲနဲ့ငွေဆိုမင်းနဲ့သူရွာသူတွေဆိုပေမဲ့ကြောက်ပေါက်မှလည်းမထူဘူးရုပ်ကလည်းချောမှချောအဟိမမငွေအပြောရင်းလာတာကိုအန်ဩကျင်လာကမြကြီးထံကရေတံလေးတစ်ချက်ထွက်လာသည်မမငွေကမြကြီးကိုမျက်ဆောင်တစ်ချက်ထိုးကဘာရတာလဲငါပြောတာမဟုတ်လို့လားအဲ့ဒီစကပုံကိုပြောင်းပြရမယ်ဘလို့ပြောင်းမှလဲလှချောမင်းနဲ့သူကြောက်ပေါက်မှထူဖွာစောမြာကြီးကခိခနဲကြည့်ရလိုက်မိပြန်သည်စ
ซูบกแทมาเจดันตะฮิฮิถั่วละกามะม่างวยสะกวงว่าหน้าท้องหลุเลยไม่กล้าอูเนาะเฮ้ๆตึกซังงาข้าวไล่อ่ะมะม่างวยก็ซูบกกาวโขผู้เล่ยเหยไล่ทะเพียงญาจีก็มะม่างวยอีเล็กโกพั้นซวยท้าไล่เองกะลีโกไม่ลุบบาเนมะม่าเยอูเปียวกาต้ายะดิซูบกกะสะกะลีปูกานี่ดิมะม่างวยก็ซูบกโกเมษ้องเยงาโหล่องเนบ่ฮอดละกาวเลยเนี่ยโหคู่จะชินเมฉีเปลี่ยนปุไล่อ่ะมะล่ะมะปุบาเนมะม่างวยเอ้มะปุสิชินลาจ้อเมนะดู เจ้าป้อมมาถูพวาซ้อลูกคณะๆอยู่นี่จ้าล่ะสาจูสู่ล่ะยุบบาเมียนนึกจูซออยู่ลูชิยอกเองเมียๆปูยพวาซ้อยอกอะลูรีลายตรุชิมาเมียๆอยู่นี่อะราสู่เป็ดไม่ปูจ้าล่ะหุล่าช้อมิ้นน่ะดูเจ้าป้อมมาถูพวาซ้อซูบกลีกามะม่างวยเต็มไปดโลตะโดดๆยุ่ยๆนี่ย่อยาเมียเจ้มาตะนามะซงมะม่างวยก็รอจีเน่มะซงพ่อบ้าก็มะม่างวยอยู่จีกางี้ก็รอล่าพะเกษะไปเสิกวินซานี่รอดาไปหูสู่อีเมียเจ้ก็รอซูบกโกซูอนัยจิเจนท่าดอมะม่างวยโ
ရကျင်တော့ပြီ။ထိုနေ့မှစကစုပုတ်ကလေးသည်မမငွေကိုမြင်တိုင်းနားထောင်မကောင်းသောစာချိုးကိုရွှေရှာ၏။လူများရှိမှစုပုတ်ကထိုစာချိုးကိုရွှေသည့်အခါရွာကလူတွေကရေမောကြ။မြာကြီးတို့ငွေတို့တင်ပေးထားတာလားဟဲ့ဟုအမေးခံရလင်တော့မြာကြီးမှရှက်မဆုံးမေ။ထို့ကြောင့်စုပုတ်ကိုစာချိုးမပြီးမရုပ်ဖို့တားမြစ်ရလေသည်ဤသို့ဖြတ်သန်းရင်းနှင့်ပင်လက်ပံတွေဖွင့်သည့်တဘိုးရဲလာမင်းနှံသူ၏လွေဦးဖြတ်များကိုဖြတ်သန်းကုန်ဆုံးလာခဲ့လေသည်တပေါင်းလတရဖီပန်းဘုံမချီရှင်သခင်မဒီမာဝစ်ပါဒီမာစပါရွှေရှင်းငွေရှင်းလဲယူခဲ့ပါရွှေဦးငွေဦးလဲမြုပ်ခဲ့ပါကျွယ်စုကိုလဲပေးပါဝါစုကိုလဲပေးပါအဖွားဤတန်ကလေးသည်အိမ်ပြင်မှအမောင်းထဲမှအဆက်မပြတ်ထွက်ပေါ်လျက်ရှိသည်အချိန်ကည၈နာရီခန့်ရှိခဲ့ပြီဖြစ်သည်။လက၃ရက်လမှခုံမျက်စလောက်လေးသာမြင်ရသည်ဖြစ်ရာတပေါင်းလဆက်၂ရက်နေ့ညသည်လရောင်ခင်းကမှောင်မိုက်လျက်ရှိ။အိမ်တွင်းမှမိခွက်လင်းအောင်တချို့သည်သာအိမ်ပြင်ခြံထဲသို့ခက်ဖြော့ဖြော့လင်းကူးနေသည်။အမေကအဖွားဤနောက်မှထက်ချက်လိုက်၍ဓမီထိုးထားသဖြင့်သာအိမ်ကိုပတ်၍ခြံတွင်းမှလမ်းလျှောက်နေသောအဖွားဤအရေးရောင်ကိုခက်ဝါးဝါးမြင်ရခြင်းဖြစ်သည်။အဖွားကြီးဘဲဘဲလက်တစ်ဖက်မှာတော့ဝေဖလားခက်သေးသေးတလုံးကိုကင်ထားသည်ထိုဖလားလေးထဲမှာကရမတ်နဲ့နသက်ဖြူတွေသွေးရည်ထည့်ထားသည်ထိုအမွှေးရည်ရဖို့မြချေးလက်မောင်းလေးတောင်းအောင်နသက်ဖြူသားကိုသွေးပေးခဲ့ရသည်အဖွားကြီးညာလက်မှာတော့ပုံမကြီးဘန်းနဲ့ဒေါနာဘန်ကက်တွေကိုကင်ထားသည်အဖွားကြီးပါဇက်ကလည်းတွတ်တူရှူရင်းဘန်ကက်ကလေးများကိုအမွှေးရည်ခွက်သေးသို့နှစ်လျက်အိမ်ပပတ်လေးကိုဖြန့်ပတ်နေသည်ညာမောင်မင်းတွေကအမေထိုးပြထားသည့်ဓမီရောင်လင်းရောင်အောင်မှာဖြာကနေဖြာကနေဖြစ်သွားသည်အမွေရည်များကိုမြင်ရသည်ပန်းကက်ကလေးတွေလှုံရမ်းသွားတာကိုမြင်ရသည်ဤညာကဘုံမကြီးရှင်မကိုပင့်ဖိတ်ရသည့်ညပင်ဖြစ်လေသည်ထိုညမှာမြာကြီးတို့တိမ်သားလုံးစကားချင်းချင်းမပြောကြငြိမ်ငြိမ်ဆိတ်ဆိတ်ပင်နေကြသည်တပေါင်းလဆက်နှစ်ရက်နှစ်ဒီလိုညမှာအရှင်မကိုအိမ်သို့ပင့်ဖိတ်ထားသဖြင့်အရှင်မကိုရိုသေလေးစားသောအဖြစ်တိတ်ဆိတ်စွာနေကြရသည်မြာကြီးတို့ကနှစ်စဉ်ပူဇော်ပါသနေကြမို့ရိုးနေပြီဖြစ်တော်လဲစုပုတ်ကတော့မျက်လုံးလေးပြူသားဖြင့်အဖွားကိုလှမ်းကြည့်နေရင်ကမြာကြီးကိုမောကြည့်ကမမဖွားဖွားကဘာလုပ်နေရလဲဟင်ပုံးမကြီးရှင်မကိုပိတ်ဖိတ်နေရပေါ့ပိတ်ဖိတ်တယ်ဆိုတာပါလဲခေါ်တာကိုပြောတာပေါ့ပုံးမကြီးရှင်မဆိုတာရောပုံးမကြီးရှင်မဆိုတာတီးနဲ့အထွက်တို့အောင်ကုညီပေးတဲ့နှက်ကိုပြောတာမမတို့ရွာမှာနှစ်တိုင်းဒီလိုပဲပိတ်ဖိတ်ပူဇော်ကြတာအခုသူရောက်လာပြီလားရောက်ပြီဘယ်မှလဲမတွေ့ပါလားစုပုတ်ကခေါင်းလေးချားလေးကအိမ်ထဲအနှံ့လှမ်းကြည့်ရင်မေးလိုက်သဖြင့်မြာကြီးကရရင်ဖြေရဤနတ်ဆိုတော့မမြင်ရဘူးပေါ့စုဘုတ်ရဲ့စုဘုတ်ကခေါင်းတစ်ချက်ကုပ်လိုက်သည်သူနားလေပုံမရပြီပုံးမကြီးရှင်မလန့်သွားမယ်တူတူတိတ်နေကြနော်အိမ်ကိုတပတ်ပတ်ကပေးဖိတ်ပြီးသွားပြီဖြစ်၍အဖွားကအိမ်ပေါ်သို့တက်လာရင်မြာကြီးတို့ဘက်ကိုလှမ်းကြည့်ရင်တတိပေးလိုက်သည်မြာကြီးကစုဘုတ်ကိုကြည့်ရင်နှကန်းပြမှာလက်ညိုးလေးထောင်းကရှူတူတူဟုတတိပေးတော့စုဘုတ်ကစက်ကလေးဘူးကငြိမ်သက်နှုတ်ဆိတ်သွားသည်အဲ့ဒီနောက်မှာတော့မြာကြီးတို့စူးဘုတ်တို့လိုအစားမဲ့သူများအားတက်စရာစီစဉ်စတင်လေသည်မနေ့ပြန်တပေါင်းလာဆန်၃ရက်နေ့မနေ့စောစောတွင်စားတောက်ပွဲရများဖြင့်အရှင်မဟုပူဇော်ကြမည်ဖြစ်ရာထိုညမှာစားတောက်များကိုကြော်လော်ချက်ပြုတ်ရခြင်းဖြစ်သည်အိမ်ထဲတွင်ငချောက်ကျော်၅ကျော်နှင့်ပဇွန်ကျော်ရင်နှံများမှမှွေး၍နေတော့သည်မြာကြီးတို့အတွက်တော့ပုံမကြီးရှင်မရောက်တော့ရက်သည်တနေ့တခါဟင်းကောင်းများများစားရသောနေ့ပင်ဒီပုံမကြီးရှင်မကအငွေ့သားစားပြီးမြာကြီးတို့ကတော့လက်တွေ့ကြကြစားရပြီးတော့မြည်မနေ့စောစောတွင်စားတော့ဖွဲရတွေထဲထားသည့်မြေဦးများကို
အရှင်မတွေပူဇော်ထားပြီးမော်တယ်၁၂နာရီကျော်မှလူတွေကယူဆခွင့်ရမည်။သို့သော၁၂နာရီထိုးချိန်အထိမောင်းနိုင်သူကအများစုဖြစ်လေသည်။မြောက်ချင်းဤအယုတ်ကျော်မဟိရုပ်လာလုတ်ပြီးဦးမိဘချောင်းဖက်စီကအမိခေါ်တန်းချောင်းမြာကြီးကစုဖို့ကိုခေါ်ကမိဘချောင်းဘက်သို့ရှောက်လာခဲ့သည်။မိဘချောင်းရောက်တော့အမိကစံချမ်းမုန်းနှင့်ကောင်းချင်းမုန်းရောနေထားသည့်မုန်းနှင့်ပကံကိုမြာကြီးကိုလှမ်းပေးသည်။မမငွေအားမိဖို့ရှိမှထိုင်၍ငားကြုံနေသည်။မြာကြီးကလက်သွားဆေးပြီးမှမိဖို့ကြောင့်ဝင်ဝနားမှထိုင်ကမုန်နှစ်တွေကိုနှဲ၍အယုတ်လုတ်ဖို့ပြင်ရသည်။စူပုတ်ကမုန်နှစ်နှဲနေသည့်မြာကြီးနားလာထိုင်ရင်းမိ။မမအဲ့ဒါဘာလို့မလို့လဲ။အယုတ်လုတ်မလို့။ဘာယုတ်လဲ။အယုတ်ပဲ။လက်စွပ်လက်ကောက်ကြောက်ပြင်းပုံတဏ္ဍခါတုံးပုံလူပုံဆန်အိုးစီအိုးနွားယုတ်ပုံတွေပေါ့။အယုတ်တွေလုတ်ပြီးရင်ဘာလုပ်မှလဲစီနဲ့ကြော်ပြီးရှင်မတွေတင်းနဲ့စားတော့ဆရာအိုးတွေကိုလည်းထည့်ပေးလိုက်ရမှာပေါ့မြာကြီးကစုဖို့မိတာကိုဖြစ်ရင်ဆေးပိုင်နေသည့်မုန်းနေတွေကိုယူကအယုတ်လေးတွေကိုလုတ်နေလိုက်သည်မုန်းနေဖြင့်အယုတ်လုတ်ရသည်မှာရှင်ဖြစ်အယုတ်လုတ်ရတကယ်သူပင်ဖြစ်သည်ပုံမကြီးရှင်မကိုတင်းပြီးစားတော့ဖွဲရအိုးများကလည်းမြားလာသည်ဖြစ်ရာအိုးတိုင်းဆေးမှာထည့်လိုက်ဖို့အယုတ်လုတ်ရသည်အယုတ်များမှလည်းသူ့အထည်ပင်နဲ့သူရှိလေသည်မြာကြီးတို့အိမ်ဝန်းခန်းတွင်တင်းပြီးအိုးတဲ့သို့လက်စွပ်ပုံလက်ကောက်ပုံနဲ့ပုံမကြီးရုပ်လူပုံတို့ကိုထဲ့လိုက်ခြင်းသည်ဤအိမ်ရှိလူတို့ရွှေငွေရတနာပိုးကြွယ်ဝစေရန်ရည်ရွယ်ခြင်းဖြစ်သည်ဆံအုံးနာတွင်တင်းမိအိုးတဲ့သို့ဆံအုံးဘုံဘုံချုပ်ကလေးများထဲ့လိုက်ခြင်းသည်ဆိုင်းရင်စမားပိုးကြွယ်ဝစေဖို့ဖြစ်၏စီအိုးနဘေးတွင်တင်းမိအိုးတဲ့သို့စီအိုးဘုံဘုံချုပ်ကလေးထဲ့လိုက်ခြင်းမှာစီပိုးချန်စီဖို့ဖြစ်သည်ပုံမကြီးရှင်မကမိမသားဖြစ်လျာအလှဖကြိုက်ရှာမှာပဲဟုယူဆလျက်အိမ်ရှိကြောက်ပြင်းကလေးပေါ်တွင်တအိုးတင်မိဖြစ်ရာသူအိုးတဲ့သို့တဏ္ဍာဘုံကြောက်ပြင်းဘုံမုံကြော်ကလေးတွေထည့်ရလေသည်လှဲထသည့်နေရာပြင်မှာအိုးတင်လင်တော့နွားယူကြော်ကလေးတွေထည့်ကတင်ရလေသည်ဒီနယ်ထွက်တိုးစီရန်ထို့သို့တနေ့တစ်ခါဘုံမစီရှင်မကိုပင့်ဖိတ်ပူဇော်ရခြင်းသည်ရွာဤရိုးရာဒလိတခုလည်းဖြစ်ပါသည်အဖေကဖေရထမ်းမလောဘနှင့်စုမတောင်းရန်မြာကြီးကိုဆုံးမထားသလိုရိုးရာဆင်လာယုံကြည်မှုကိုလည်းပြည့်ရဲမပြူပဲလေးစားရန်ဆုံးမထားခဲ့ပါသည်ဘလိုပဲဖြစ်ဖြစ်ပုံမကြီးနဲ့တင်းသည့်နေတိုင်းဟင်းကောင်းတွေများများဆားရသဖြင့်မြာကြီးတို့တွေပျော်ကြတာတော့အမှန်တည်းအိမ်မှာဟင်းမကောင်းသည့်ရက်တွေဆိုပုံမကြီးနဲ့တင်းပြီးရက်ကိုတောင်မျော်တက်လာခဲ့သည်မမကျွန်တော်လည်းအယုံလုံးမယ်လေစူပုတ်ကမြာကြီးနာကက်ကတူတူပူဆိုင်မြာကြီးကမျက်ခုံးပေးမိရင်မင်းလှုပ်တက်လို့လားလှုပ်တက်တာဗောမမရဲ့ကျွန်တော်လှုပ်တက်ရှင်းဟုတ်ပြီဆိုကျွန်တော်တငယ်ချင်းတွေကတိတ်သဘောကြတာဟုတ်လားသူတို့ကကျွန်တော်လုပ်တဲ့ရုပ်ကိုလူချင်းလို့ပတ်စံနေတောင်ပြေးဝင်ရတာအယုတ်လို့ရောင်းပြီးမုံဝင်စားလို့တောင်ရတယ်အမေတဲဟုတ်ပါလားကဲကဲကဲဒါဆိုလှုပ်ကြည့်လေသွားလက်ရင်သွားဆေးလိုက်အောင်စူမုတ်ကပျော်သွားပုံဖြင့်အိမ်ပြင်ရေအိုးစီသို့ခက်သွက်သွက်လေးထွက်သွားသည်လက်ဆေးပြီးပြန်လာတော့မြကျင်းနဲ့မျက်နှာချင်းဆိုင်မှာဝင်ထိုင်ကမြကျင်းနဲ့အတူအယုတ်လှုပ်လေသည်သူလှုပ်သည့်ရုပ်ကလေးတွေကမြကျင်းကိုအံ့အားသိစေခဲ့ပါသည်လှပသေးသောနွားရုပ်ကလေးများလက်စွပ်လက်ကောက်နဲ့ကြောက်ပြင်းပုံကလေးများမြာကြီးလှုပ်သည့်အယုတ်ပုံစံအတိုင်းလိုက်လှုပ်တော့လဲသူ့ရုပ်ကလေးတွေကမြာကြီးရုပ်တွေလိုမတက်ရက်သည့်အကျန်းတွေမျိုးမဟုတ်ပဲရှစ်ပွဲတက်ရက်လှပ၍နေလေသည်တော်တယ်မြာကြီးအားသူ့ကောင်းလေးကိုဖောက်ဖောက်ပုတ်၍ချီးကျူးလိုက်မိပါသည်ထို့ညမှာစုဖို့သိကျင်သည့်ပုံမကြီးရှင်မအကြောင်းကိုမြာကြီးကပြန်ပြောပြခဲ့ပါသည်ထို့တဏှာဤမှာအဖွားပြောလွန်းသဖြင့်မြာကြီးကလေးဘဝတွေကနားရဝခဲ့သောတဏှာဤလည်းဖြစ်ပါသည်စုဖို့အတွက်တော့အသက်ဆန်းဖြစ်မည်ဟုတ်ဖះရှင်လက်ထက်တုန်းကအိမ်တိမ်မှာကျမတကောင်မွေးထားတယ်တဲ့ကျမအူလိုက်လူကယူဆလိုက်နဲ့ကြာလာတော့ကျမနောင်ဘွားကြရင်ကလေးစားပြန်ရှည်ရပါလို့ကြိမ်တယ်အဲ့ဒီလူနဲ့ကျုပ်ယူဆတဲ့သူကတည်တော့နောင်ဘွားမှာတမင်ပြန်ဖြစ်တယ်တဲ့ကျမလည်းနောင်ဘွားမှာကြားပြန်ဖြစ်တော့တမင်ကမွေးလိုက်ကြာဆားလိုက်ပဲတဲ့အဲ့ဒါနဲ့တမင်ကနောင်ဘွားမှာကလေးစားချိန်နိုင်ရပါစီဆိုပြီးကြိမ်မြန်ရောတဲ့နောင်ဘွားကြတော့တမင်ကဘလူးဖြစ်ကြာလူပြန်ဖြစ်ရောတဲ့လူကမွေးလိုက်ဘလူးကဆားလိုက်ပြန်ဖြစ်ရောတဲ့မြာကြီးကပုံပြောရင်စူးပုတ်ကိုငုံကြည့်လိုက်ပြီစူးပုတ်ကဖျားပေါ်မှာဝမ်းလျားမောက်မေးထောင်ရင်းမြာကြီးပုံမြင်ကိုစိတ်ဝင်တစားနားထောင်နေသည်အဲ့ဒါနဲ့တနေ့ကျတော့မြတ်စွာဘုရားဘလူးနဲ့လူရဲ့ရန်ကြွေးတွေကိုတိတော်မူတော့ဒီလိုသာရန်ကြွေးတွေနဲ့ရှေ့ဆက်နေရင်ပြီးမှမဟုတ်တော့လို့ရန်ကြွေးတွေပြေးကြဖို့ဆုံးမတရားပြလိုက်တော့မှဘလူးနဲ့လူကတဲသွားပြီးချစ်ချစ်ခင်ခင်နဲ့တယောက်ကိုတယောက်အကျိုးပြုပြီးနေသွားကြရောတဲ့ဒီနဲ့နေဆိုင်တဲ့အချိန်ကျရင်ဘလူးကမိုးများမယ်နဲ့ဆိုရှားရီရေဝတ်ပြီးရေမမြုပ်အောင်တောင်ကုန်းနားမှာစိုက်ဖို့နေရာပြတယ်တဲ့ဝိုးခေါင်မဲနှစ်စုရေဝတ်မဲ့နေရာမှာစိုက်ခိုင်းတယ်တဲ့သူပြတဲ့အတိုင်းလူကလိုက်စိုက်တော့
စီးပွားရေးတွေအဆင်ပြေလာတော့သူ့ကိုတခြားသူတွေရပါလိုက်ကိုးကွယ်ကြရောတဲ့ဒါဆိုပုံမစီရှင်မဆိုတာဘလူးမလားမမမမပြောတော့နဲ့ဆိုနဲ့ဘလူးလို့တော့ဖောဖားပြောတာပဲမမလည်းဖောဖားပြောတာပြန်ပြောပြတာလေကလေးစားရှည်ရတယ်ဆိုတော့မကောင်းဘောနော်မမအေးဘောသူကခြေလိုက်ကိုကခြေလိုက်နဲ့ဘယ်ပြီးတော့မလဲဒါဆိုကို့ဘာလို့လို့ဘာမှပြန်မလို့ခွင့်ငိန်ခံနေရမှာလားအေးအဲ့ဒီလိုတော့မဟုတ်ဘူးလေစုပုတ်ကအမင်းမြန်းထူလာသဖြင့်မြာကြီးမှာသူမေးသမ ्या ကိုမဖြေနိုင်ပေထို့ညမှာဟင်းနဲ့သမ ्या ကမြာကြီးတို့ကိုကလူကြီးတွေလှတာတော့အမှန်တည်းအနောက်တစ်ခုရလင်ဒါကပဇုံကျော်နဲ့ဒါငါးကျော်နဲ့ကိုတီယုတ်ခွဲရတာလေအမောပင်မနဲ့တွင်ဟင်းဆုံဆုံဖြင့်စားအမိရေးကိုတွေးကပျော်လှ၏နောက်တနေ့မနက်စောစောတွင်လူကြီးတွေကအိယာအရင်ထကပုံမကြီးနဲ့ဖို့ထမင်းချက်ပေးနှက်ကြ၏မြာကြီးတို့လည်းအနံ့များ၏နှိုးဆော့မှုကြောင့်စောစီးစွာနိုးထလာခဲ့ကြပြီစိုးပြင်းနေတာကိုထိုင်ကြည့်နေရတာကပျော်စရာကြီးဖြစ်၏မြေအိုးထဲသို့ပထမဆုံးထမင်းကိုထည့်၏ထမင်းပေါ်ကပေးနှက်ကိုထည့်ရ၏ပြီးမှဘဲဥပြုတ်ငချောက်ကျော်ငါးကျော်နှင့်ပစုံကျော်တို့ကိုအိုးထဲသို့ထည့်လိုက်ပြီးအပေါ်ဆုံးမှာတော့အယုတ်ကျော်ကိုထည့်လိုက်လိမ့်မည်အင်ချေကန်းကြောက်ပြင်းဆန်ဝုစီကိုနောစာဆင်းနွားထင်းခုတ်စုစုပေါင်း6ဦးတင်ရလိမ့်မည်မောင်အေးနွားသားဆင်းတဲ့နွားထင်းခုတ်ကအိုးတွေကိုတေချာဝတ်နော်စောစီစီလာစားမဲ့သူတွေကအများသာနွားထင်းခုတ်ထဲမှာပုံမကြီးကိုတွားဖွဲ့မဲ့လေးလေးကဖောင်းဖောင်းလန့်ပြော်လိုက်ပါလေကိုစောကတော့လေးလေးယူသွားသည့်အိုးကိုမျက်စပြစ်နေသည်ကိုစောကစိတ်ချတာမဟုတ်ပုံမကြီးကို12နာရီမထိုးခင်ဖော်စားတတ်သူဖြစ်သည်ကိုစောလိုအတွင်းလူသားစိတ်မချတာမဟုတ်အရင်းနာပတ်ဝန်းကျင်ကလူငယ်တွေကလည်းတပေါင်းလာဆန်း၃ရက်နေ့မနက်ခင်းဆိုအင်းစင်လက်၍အိုးဖော်စားတတ်သူများဖြစ်လေသည်ပုံမကြီးအိုးတွေတင်ပြီးသွားချိန်တွင်လာဆန်း၃ရက်မနက်ခင်းကကောင်းစွာမလင်းခြင်းပြီနှွေဦးမြူတို့အနေငယ်ဝေဝဲနေသောထိုနေ့မနက်ခင်းတွင်မြာကြီးဤဘိုက်ကလည်းခါတိုင်းနေ့တွေထက်ပို၍စားတကယ်သူရှိ၏စူဘုတ်ကအင်းရှိကအိုးတလုံးကိုတဆွေဆွေကြီးကတရွေးမြို့ချရင်မြာကြီးနားသို့ကဲ့၍ပြော၏မမကျွန်တော်ဘိုက်စားလိုက်တာအေးမမရောပဲဒီနေ့မှပို့စားရင်နော်ပုံးမကြီးအိုးတွေက12နာရီမထိုးခင်လူတွေစားလို့မရဘူးလားမမအေးပေါ့ညာ12နာရီမထိုးခင်စားရင်ဘာဖြစ်မလဲဘာမှတော့မဖြစ်ဘူးပေါ့စောင့်တော့ပိုကောင်းတာပေါ့မစောင့်ရင်လည်းဘာမှမဖြစ်ပါဘူးဒါဆိုလာလေးမမအင်းဘာလို့လဲနွားထင်းကိုထဲမှာဖွက်ထားတဲ့အိုးကိုတွားရှာအောင်မမစားခြင်းမို့လားမင်းစားခြင်းတာမဟုတ်ဘူးလားကျွန်တော်လည်းစားခြင်းနဲ့မမလည်းစားခြင်းနဲ့အတူတူပဲလေအေးလေဒါမှမဟုတ်တွားမချပါနဲ့ဦးဟဲ့အဖွားဆူလိမ့်မယ်မြာကျင်းနဲ့စူပုတ်မှာအင်းရှိတွင်ထိုင်လျက်အိမ်ဝေးရှိနွားထင်းကောင်နဲ့နောစာဆင်းကိုမိကတီတူတီတူပြောလျက်ဩကိုမအကိုစောအကိုစောစူဘုတ်ကနော်တင်ကုတ်ဘက်သို့လက်ညှိုးထိုးကအော်လိုက်သဖြင့်မြာကြီးလှမ်းကြည့်တော့နော်တင်ကုတ်ထဲသို့ဝင်သွားသောကိုစောကိုရှေခနဲ့မြင်လိုက်ရသည်မြာကြီးနှင့်စူဘုတ်ကအိမ်ပေါ်မှဖြိုင်တူခုန်ချလာကနော်တင်ကုတ်ဘက်သို့ပြေးလာတော့လေမမီတော့ပင်ကိုစောကအိုးကိုပိုက်လျက်မြာကြီးတို့ကိုပြောင်ပြကခြံပြင်သို့ပြေးထွက်သွားသည်သူ့ငွေချင်းတွေနဲ့ဝိုင်းဖွဲ့စားကြရမှာကိုမြာကြီးသိပါသည်မမအခုတော့စီတုံးပါသွားပြီကျွန်တော်တို့ကိုကြံပါဦးမလားကြံပါပါဟဲ့စပစီတရားဟာကျွန်တော်တို့ဟာနော်အေးပါဟာကိုဖို့ထုကိုဖို့ထုစပစီထောက်မှာဖို့ထုကိုရေခနဲမြင်လိုက်ရချိန်မှာတော့မြာကြီးကစပကြီးစီသူကိုလက်ခနဲပြေးထွက်လာခဲ့သည်စူဘုတ်ကလည်းထက်ချက်ပြေးလိုက်လာသည်ဖို့ထုလက်ထဲကိုတော့အပမခံနိုင်ဖိတ်ချင်းဖိတ်ကိုယ့်အိတ်ထဲသာဖိတ်ရမည်ဖြစ်သည်ဟဲ့ဖို့ထုနင်ဒါပါလို့ဟိုလေဘုံမကြည့်ဦးနိုင်မလို့နင်ရအိုးနေနိုင်ပါလားနိုင်ရအိုးကဟင်းကောင်းသိမ့်မပါအလူကြီးတွေကိုအော်တိုင်လိုက်မယ်တိုင်ပေါ်တိုင်တလုံး၅ပြားနင်းမာနေကနေညာမြာကြီးက၆လိုက်တော့ဖို့ထူးကအော်ဟစ်လောင်ပြောင်းရင်သူ့အိမ်ဘက်သို့ထွက်ပြေးသွားလိမ့်မယ်မြာကြီးနောက်သို့လှည့်ကြည့်တော့စူးဘုတ်ကိုမတွေ့ရတော့ဘူးစူးဘုတ်ဘယ်ရောက်သွားပါလဲစူးဘုတ်ရေမြာကြီးကစူးဘုတ်ကိုခေါ်ရင်နွားစာဆင်းဆင်းကိုပဲ့ရရှာသည်နွားစာတူလောင်ထားသည့်စီမှာရှည်လန်ရှည်ဖြစ်ပြီးအောက်ဖက်တွင်နွားစာခွန်းနှင့်နွားစာဆင်းသည့်ခုံရှိနွားစာဆင်းပေါ်သို့တက်ချင်လင်လေကားထောင်ရေးတရမည်ဖြစ်သည်ဟဲလေကားတန်းလန်းနေပါလားမြာကြီးကလေကားထောင်ထားတာကိုမြင်သွားကနောစာစင်နာတို့ချင်းကက်လာခဲ့သည်နောစာစင်ဘောတို့တက်ပြီးပုံမကြီးကိုဖွက်ထားသောဒီလေးအောင်တယောက်လေကားပြန်ဖြုတ်မှုမိခဲ့လိမ့်ပြီစူဘိုတယောက်နောစာစင်ဘောတက်သွားလိမ့်သလားမမရုတ်တရက်စူဘိုကနောစာစင်ပင်ပေါ့မှပေါ်လာသည်သူ့လက်ထဲမှာတော့ပုံမကြီးကိုပို့လျက်ဗဇက်ကလည်းတခုဝါလျက်မမဒီမှာအိုးတွေ့ပြီကိုဖို့သူစီပေါမသွားခင်စားအောင်အရင်စားကောင်းတာပဲစူပုတ်နင်းမမမဆူနဲ့နော်မမဗိုက်စားနေရဆိုလို့ကျွန်တော်တက်ရှာတာမမအရင်စားနော်မမကြံမကျွန်တော်စားမယ်စူပုတ်ဤတနာကမမျက်နှာလေးကိုကြည့်ရင်မြကြီးမဆူရတော့ဘူးသူ့ကိုမျက်စောင်းတစ်ချက်ရွေးလိုက်ပြီးမှတစ်ဖက်သို့လှည့်ကပြုံးရသည်
အရင်နောက်မှာတော့မြားကြီးတို့နှစ်ယောက်သားနွားထင်းကုတ်ထဲမှာမျက်နှာချင်းဆိုင်ထိုင်ကပုံမကြီးဦးတွေကစားကောင်းတောက်ဖွဲတွေကိုအားရပါရစားမိကြတော့သည်မမဒီလိုယူစားရင်ပုံမကြီးရှင်မကျွန်တော်တို့ကိုဘာလုပ်မှာလဲဘာမှမလုပ်ပါဘူးဟိုးရင်နှစ်တရားလည်းဒီလိုပဲယူစားကြတာပဲသူကသဘောကောင်းသားနော်ကျမပါသည်ချမ်းသာပါသည်စူးပုံပြောကြောင်းရေးလိုက်မိတော့မြားကြီးမှာထမင်းတော်တီးရလေသည်စူးပုံနဲ့မြားကြီးသည်ဘာလုပ်လို့တရွဲ့တွေဖြစ်လျက်ပို့လို့ပင်တန်ရောစင်တွေ့လာခဲ့ရသည်ဥပုံနေ့တိုင်းဖောဖောနဲ့အမေကလေးမျက်နှာကြောင်းမှာဥပုပ်သွားဆောင်ကြပြီးနေလေကင်းဆိုဒေးမျက်နှာဖျားမှာအေးလူလူနေလေးရှိကြသည်မြာကြီးတို့ရွာကြီးမြောက်ဘက်တွင်၄00ခန့်ရှိပြီး၄00ခန့်၏အနောက်မြောက်ဘက်တွင်ဒေးမျက်နှာဖျားဒေးမျက်နှာဖုံးကြောင်းနဲ့ဒေးမျက်နှာကြောင်းတိုက်ဝင်းသူ